မြန်မာနိုင်ငံမှာရွှေတကုံတို့ကြိုက်ထီးရိုးတို့လိုလူသိများတဲ့ဖျားတွေအပြင်လူသိနေပေမဲ့တကယ့်ကိုထူးခြားဆန်းပြလုံးတဲ့ဖျားစီတွေရှိနေတာကိုသိကြပါသလားပထမဆုံးတစ်ခုကတော့ကရင်ပြည်နယ်ဖအံမြို့မှာရှိတဲ့ကြောက်ကလပ်ဖျားပါရေကန်ကြီးရဲ့အလဲမှာမတ်မတ်ကြီးထောင်နေတဲ့တဘာဝကြောက်တောင်ဆုံးကြီးရဲ့အထက်အဖျားဆုံးမှာဇေဒီတော်ကိုတည်ထားတာဖြစ်ပါတယ်အောက်ခြေကကျင်းပြီးအပေါ်ကကားထွက်နေလို့ပြိုကျတော့မလို့နဲ့ရေရှည်ခိုင်မြဲနေတာဟာတကယ့်ကိုအမခန်းတပ်ပဲဖွယ်ရဖြစ်ပါတယ်နောက်ထပ်ထူးခြားတာတစ်ခုကတော့မန္တလေးအနီးပလိတ်မြို့ကစံတော်ရှင်မြွေဖျားပါဒီမှာတော့ဗုဒ္ဓရုပ်ပွားတော်မြတ်ကြီးကိုအချိန်ပြည့်ရစ်ပတ်အိတ်ဆက်ပူဇော်နေတဲ့ကြီးမားတဲ့စပားကြီးမွေကြီး၃កောင်ရှိနေတာပဲဖြစ်ပါတယ်ဖျားဘူးတွေကိုရံမှုချင်းမရှိဘဲနေ့စဉ်ရေချိုးပေးတာနွားနို့တိုက်တာတွေကိုလုပ်ပေးရတဲ့အထိစမ်းကြယ်လာပါတယ်နောက်ဆုံးတစ်ခုအနေနဲ့ပြောပြချင်တာကတော့စကိုင်းတိုင်းမုံရွာမြို့နယ်ကဘော်ဒီ1000လေးကျွန်းစကြရက်တော်မူဖျားကြီးပဲဖြစ်ပါတယ်ကမ္ဘာတတိယအမြင့်ဆုံးရုပ်ပွားတော်ဖြစ်ပြီးအမြင့်ပေ380ပေအထိရှိတာဖြစ်ပါတယ်ဘော်ဒီ1000လို့အမည်တွင်ရခြင်းဟာဘော်ဒီညောင်ပင်1000စိုက်ပျိုးပူဇော်ထားလို့ဖြစ်ပါတယ်ဘယ်ဖျားတွေကိုတင်ဖူးမြော်ပြီးပြီလဲတင်ဒီဖျားတွေကိုမဖူးရသေးရင်တွားဖူးလိုက်တော့နော်နောက်ထပ်ဗီဒီယိုအသစ်တွေကြည့်နိုင်ဖို့ဗီဒီယိုလေးကို like ပေးပြီး follow ခဲ့ကြပါဦးနော်